င်္ဂလာပါခင်ဗျာဖီလက်ဟိုတယ်နေပြန်လဲကြိုဆိုပါရစေကျွန်တော်တို့ Chef Palace ပါကျွန်တော်ဒီနေ့လုံးမှာတော့အချိုပွဲအလွယ်ကူရွှေရှင်နဲ့အချိုပွဲဖြစ်တဲ့ပန်နာကော်တာဖြစ်ပါတယ်ဒါကို black and white နှစ်ခုခွဲပြီးတော့ကျွန်တော်နှစ်ဒူးလီယာလုပ်ပြမှာဖြစ်ပါတယ်ဒါတော့ very simple ပါတစ်ဝက်ကိုရိုးပဲလုပ်ပြီးတော့တစ်ဝက်ကိုဒီ chocolate တို့ cocoa powder နဲ့ရောသွားမှာဖြစ်ပါတယ်နောက်ကိုကဒီ chocolate နဲ့ black and white မလုပ်ချင်ဘူးberry နဲ့ရောချင်တာတို့เนาะဒီကျွန်တော်တို့ဒီရာသီပေါ်သီးနှံလေးနဲ့ရောချင်တဲ့ဆိုလို့ရှိရင်လည်းရပါတယ်ဒီနေ့တော့ကျွန်တော် black and white လုပ်ပြမှာဖြစ်ပါတယ်ပထမဆုံးပန်ကိုပူပေးပါမယ်ဒီမှာကျွန်တော်whipping cream 195 gram ကျွန်တော်တခါချိန်ထားလိုက်ပါတယ်195 gram milk 95 gram sugar 50 gram ဒီဟာလေးကိုနှစ်ခုအားလုံးရောအောင်လို့အားလုံးရောအောင်တဲပါမယ်ကြိုးပါမယ်ပေါ့နော်ကြိုးပြီးတော့စူလာတဲ့အထိကြိုးပါမယ်โอเคကျွန်တော်တို့ဒါလေးတည်ထားတော့တစ်ဖက်မှာလည်းကျွန်တော်ထည့်မယ်ကျွန်တော်ဒီကျွန်တော်တစ်ခုသုံးတဲ့ amount အတွက်ကျွန်တော် gelatin sheet နှစ်ခုကိုသုံးပါတယ်gelatin sheet ပြင်မှာရှာလို့မလွယ်ရင်လည်းဒီဟာအစားထိုး gelatin ပေါင်းတာကိုသုံးလို့ရပါတယ်ဒီ gelatin sheet ကသူကမသုံးခင်ကျွန်တော်တို့လည်းအရင်ဆုံးဒီထဲကိုမထည့်ခင်ပေါ့နော်အရင်ဆုံးရေခဲရည်နဲ့စိမ့်ထားပါမယ်ရေခဲရည်ကျွန်တော်ရေခဲရည်နဲ့စိမ့်ထားပါတယ်အခုရေခဲရည်နဲ့စိမ့်မှ gelatin sheet ရဲ့ပျော့သွားမှာဖြစ်ပါတယ် gelatin sheet ကိုစိမ့်ထားမယ်ဒါလေးကိုဒီအေးလေးနဲ့ရင်သုံးတကြားပျော်အောင်လုပ်ပြီးတော့မှစူလောင်တည်ပါမယ်ပြီးလို့ရှိရင်ကျွန်တော်ကဒီကိုကိုပေါင်တာနဲ့ chocolate ရောထားတဲ့15 gram ပေါ့နော်ဒီထဲကိုတစ်ဝက်ထည့်မယ်ဒီဘက်ကဒီအဖြူတွေကို vanilla extract လေးနည်းနည်းထည့်မယ်ပေါ့နော်2 flavor အနေနဲ့ထည့်ပြီးလို့ရှိရင်ကျွန်တော်ဒီမှာသုံးမဲ့ silicone mold ပေါ့နော် silicone mold ကိုကျွန်တော်2 layer လောင်းပါမယ်ကိုကလောင်းကျင်တဲ့ပုံစံအတိုင်းကိုယူပြီးတော့မှစောင်းတစ်စောင်းလေးလိုချင်တယ်ဆိုလို့ရှိရင်ပထမတစ်လောကိုအစောင်းလေးလောင်းပြီးတော့အေးခံပြီးသွားလို့ရှိမှနောက်တစ်လောလောင်းပေါ့နော်ဒါမျိုးမျိုးစုံလောင်းလို့ရပါတယ်တပြင်း fruit puree နဲ့ရောနှောပြီးတော့လည်းသုံးလို့ရပါတယ်ဟုတ်ကဲ့အခုဆိုလို့ရှိရင်ဒီကောင်လေးလည်းစူလာပြီ gelatin leaf ပဲပြောလာပြီဆိုလို့ရှိရင် gelatin leaf တွေကိုဒီထဲကိုထည့်လိုက်ပါမယ်ကျွန်တော်တို့ဒီ gelatin leaf လေးပျော်သွားတဲ့အထိကျွန်တော်ဆက်တည်ပါမယ်ဒီ panna cotta ကိုဘာကြောင့်ကျွန်တော်ဒီမှာလုပ်ပြရဲဆိုလို့ရှိရင် panna cotta ဒီ western dessert တွေထဲမှာလွယ်ကူပြီးတော့ oven မလိုတဲ့ dessert အချို့ပဲဖြစ်တယ်အဲဒါကြောင့်အိမ်မှာလုပ်စားရတာလွယ်လို့ကျွန်တော်လုပ်ပြတာဖြစ်ပါတယ်အိမ်မှာလွယ်ကူလုပ်စားလို့ရတဲ့အချို့ပဲတစ်ခုဖြစ်တဲ့အတွက်လုပ်ပြတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ကဒီကောင်ကို hotel မှာဘယ်လိုပြင်ဆင်လဲချိုဝဲ hotel ပုံစံဘယ်လို plating လုပ်လဲဆိုတာကိုကျွန်တော်ကပြပြမှာဖြစ်ပါတယ်ဒီလိုမျိုးလုပ်ပုံကိုင်းကြီးကတော့အိမ်မှာလိုလဲကူနဲ့လုပ်နိုင်မှာဖြစ်ပြီးတော့ပြင်ဆင်ကတော့ကိုယ်တန်အဆင်ပြေလို့ပြင်လို့ရပါတယ်ဟုတ်ကဲ့ gelatin လေးလည်းပျော်သွားပြီတကြားလည်းပျော်ပြီဆိုလို့ရှိရင်ကျွန်တော်အခုခုနကိုကိုပေါင်တာနဲ့ chocolate ဖောက်မဲ့တဲ့ကိုတဝက်ထည့်တဲ့ဒီလောင်းထည့်ပါမယ်ကျန်တဲ့တဝက်ကိုကျွန်တော်တို့ဒီ vanilla extract လေးနဲ့ထည့်ပါမယ် vanilla နဲ့လေးပေါ့နော်အဲထည့်ပါမယ်ကျွန်တော်ပြီးပေးလိုက်ပါပြီဟုတ်ကဲ့ဒီဘက်ကကျွန်တော် chocolate နဲ့ cocoa powder ကိုလည်းပျော်အောင်ကျွန်တော်အပြင်မှာပဲတော့ဖြော်ပါတယ်ဝါဝိတ်ရှိရင်ဝါဝိတ်လေးနဲ့ဖြော်လို့ရပါတယ်ဟုတ်ကဲ့ chocolate လည်းတမသွားပြီဆိုလို့ရှိရင်ကျွန်တော်ဒီလိုလောင်းထည့်ဖို့လွယ်ဖို့ဂျားလေးနဲ့တော့အရင်ဆုံး vanilla flavor လေးကိုကျွန်တော်ဒီမိုထဲကိုကျွန်တော်လောင်းပါပါတဝက်ပဲလောင်းပါမယ်ကျွန်တော်2 color လောက်မှာပြတဲ့အတွက်ဒီကောင်တဝက်လောင်းထားမယ်တဝက်လောင်းမယ်ကျွန်တော်ဒီမိုနဲ့ဆိုလို့ရှိရင်ကျွန်တော်4ခုလောက်ရပါတယ်ဗျာ4ခုလောက်သားလေးရပါတယ်โอเคဒီမှာဒီကိုပြချာလေးကိုတော့ချက်ချင်းကျွန်တော်တို့မထည့်ထားပဲဒီကောင်အေးခံပြီးတော့မှ
ကျွန်တော်ဒီကောင်ကိုဒီကောင်အကျွမ်းပေါ်ရန်ကြောလေးတင်းသွားတော့မှပြန်လောင်းမှာဖြစ်ပါတယ်။ကောင်းကျွန်တော်ချစ်လာတဲ့ထည့်လိုက်ပါမယ်။ဟုတ်ကဲ့အခုကျွန်တော်2အောင်ဆက်လောင်းထားတဲ့ပန်နာကော်တာလေးရလည်းအရှင်းသင်းဖြစ်ပါပြီ။အဲ့တော့ကျွန်တော် plating ကျွန်တော်လုပ်ပြပါမယ်။ဒီ plating မှာကျွန်တော်ဘာတွေသုံးသွားမလဲဆိုလို့ရှိရင် kiwi ရယ် strawberry ရယ် kiwi ဟိုဒီကျွန်တော်ဒီဇင်ဘာလမှာဟိုပေါ်တဲ့ berry သီးတွေလည်းမျိုးစုံသုံးလို့ရပါတယ်။ဒီမှာ garnish တွေနဲ့ တွဲကိုလုပ်ပါမယ်။တွဲလုပ်နေရတော့ရှင်းပါတယ်။ 8 white ရယ်ဂျုံရယ်sugar ရယ်50စီကိုရိုက်ပါမယ်ပြီးတော့မှ mud butter 25 gram ကိုထည့်ပြီးတော့ကိုလိုချင်တဲ့ shake ကိုလောင်းပြီးတော့လုပ်လို့ရပါတယ်။အခုဒူးကြားအနေနဲ့ကျွန်တော်ဒီ garnish နောက်တစ်မျိုးကတော့နှင်းစီပန်းဟိုပေါ့နော်ဟို crystal rose bud ပုံစံမျိုးပေါ့နော်ကျွန်တော်လုပ်ထားပါတယ်ဒါကတော့ဒီ8 white နဲ့ sugar နှစ်ဆရိုက်ပြီးတော့ဒီနှင်းစီပန်းပွင့်ဖန်လေးမှာတုပ်ပြီးတော့ပြန်ပြီး crispy ဖြစ်အောင်လုပ်ထားတာဖြစ်ပါတယ်ဒီမှာဒီ plating မပြင်ပြခင်မှာကျွန်တော်ဒီ panna cotta ကိုလည်းဒီလို plain လေးနဲ့အိမ်မှာကျွန်တော်တို့လို silicone မျိုးမရှိဘူးဆိုလို့ရှိရင်ဒီလို plain လေးနဲ့2အောင်ဆက်3အောင်ဆက်ကိုဟိုကြိုက်တယ်လို့လုပ်လို့ရပါတယ်ကိုအရင်ကလေးကိုလည်းလွယ်ကူတင်ပြလို့ရတဲ့ design လေးဖြစ်ပါတယ်ဒါတော့ကျွန်တော် sample လုပ်ပြထားတာပါအခုကျွန်တော် plating စပါမယ်ဒီမှာကျွန်တော် marine ရိုက်ထားတဲ့ဟာရှိပါတယ်ကျွန်တော် marine ရိုက်ထားတဲ့ဟာကိုကျွန်တော်အရာလုပ်ပါမယ်ဒီမှာဟုတ်ကဲ့ကျွန်တော် marine လေးနဲ့ဟိုအကဲပုံဖော်ပြီးသွားလို့ရှိရင်ကျွန်တော်ဒီဒါလေးကိုကျွန်တော်ဟုတ်ကဲ့ဒါလေးရပါပြီဒါလေးရပြီဆိုလို့ရှိရင်ကျွန်တော်ရဲ့ panna cotta လေးကိုကျွန်တော်ထည့်မှာဖြစ်ပါတယ်panna cotta လေးနဲ့ဒါလေးရပြီဆိုရင်ကျွန်တော် kiwi လေးကို kiwi fruit လေးနဲ့အစားဆင်းမှာပါတယ်strawberry dice လေးပါဒီရာသီဥတုမှာပေါ်တဲ့ berry လေးတွေ berry လေးမဆိုသုံးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီကောင် fruit gel လောက်ထားတဲ့ဒီ raspberry နဲ့ mango fruit gel လေးကိုကျွန်တော် garnish နေနဲ့ဆက်ပါနောက်ပြီးကျွန်တော်စင်းနေလောက်ထားတဲ့ sesame twirl လေးကို garnish နေနဲ့တင်ပါမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီ crispy နှင်းစီပွင့်ဖက်လေးပတ်တယ်လေးကိုကျွန်တော်ဒီ panna cotta လေးပေါ်မှာတင်ပါဒီမှာ raspberry sauce လေးအနည်းငယ်ကို strawberry ပေါ်မှာတင်ပြီးပါဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ black and white panna cotta လေးကြာပါပြီဗျာ